ရှမ်းပြည်နယ်တောင်ပိုင်းနမ်စံခရိုင်မွနေမြို့နယ်အခြေခံပညာအထက်တန်းကျောင်းကျောင်းဥဆရာမကြီးကြီးမူ၍နှစ်စဉ်နှစ်တိုင်းကျင်းပမည်ဖြစ်တဲ့အခြေခံပညာအထက်တန်းကျောင်းမိသားစုစုပေါင်းပုံကထိန်လက်လေပူဇော်ပွဲကိုရမြန်နေ့နနက်9နာရီအချိန်ကအဆိုပါကျောင်းစုရဲ့နေရာမှာမြို့နယ်အတွင်းလက်လေခဲ့ကြောင်းသိရှိရပါတယ်ရှင်တို့တို့လဲ့လဲပူဇော်ရာမှာအခြေခံပညာအထက်တန်းကျောင်းကျောင်းဥဆရာမကြီးတော်နန်းတန်တန်ထေဦးဆောင်ပြီးဆရာဆရာမများကျောင်းအကျိုးတော်ဆောင်အဖွဲ့များကျောင်းသားကျောင်းသူများစုပေါင်း၍အခြေခံပညာအထက်တန်းအလဲတန်းမူလတန်းကျောင်းသားကျောင်းသူလေးများကရှမ်းရွရအိုစီပုံပေါင်းများတိခတ်ကမြို့နယ်အတွင်းတပတ်စီကားတိုင်းမြိုင်ပျော်ရွှင်စွာလဲ့လဲ၍စုရက်ကျောင်းသူပြန်လည်ဝင်ရောက်ခဲ့ကြောင်းသိရှိရပါတယ်ရှင်လက်ပြီးညနေပိုင်းမှာပလဲဆောင်ခမ်းမ၌စွန့်တော်ကြီးပြင်ဆင်လောင်းလူချင်းစီမီးပူစော်ချင်းကျောင်းသားကျောင်းသူလေးများကပျော်ရွှင်စွာကကုံချင်းများနဲ့စီကားလက်ရှိကြောင်းသိရှိရပါတယ်ရှင်အဆိုပါလူတမ်းမှုအစုစုအတွဲမြို့နယ်အတွင်းရှိဘုံတော်ကြီးကျောင်း18ကျောင်းမှာတန်ဃာတော်များပင့်ဖိတ်ပြီးရစ်ဆက်တွင်ကြားတရားတော်နာယူပြီးမဟာရအောင်အုပ်ကျောင်းတိုက်တို့လူတမ်းသွားမည်ဖြစ်ကြောင်းသိရှိရပါတယ်ရှင်တင်းကိုမိုးနှင်းမြို့နယ်ပြန်ဆက်ကပြေးဖို့ထားခြင်းဖြစ်ပါတယ်ရှင်